အားလုံးကိုသခင်ယေရှုနာမတော်မြတ်၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေ။သခင်ယေရှုပြင်ဆင်ပေးတဲ့အချိန်တိုင်းမှာခုလိုဖျားချက်တဲ့ယုံကြည်သူမိသားစုဝင်များနဲ့ဆုံးမတော်၎င်း၊အိုက်ပါမတော်၎င်းဆုံတွေ့ရလို့ဝမ်းသာပါကြောင်း၊ဖျားသခင်ရဲ့ကျေးဇူးတော်ရှိမွန်ပါကြောင်းပေါ်ပြလိုပါရစေ။နောက်ဘက်တော်တို့ခဏလောက်ဆုတောင်းဆက်ကပ်ကြပါစို့။အဖဖေယားယနေ့ဖျားရှင်ပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်ကျေးဇူးတင်ပါတယ်။နောက်ဘက်တမန်တော်ကိုနှလုံးသွင်းဆင်ခြင်ကြတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဖရားသည်ကျွန်တော်အလီမဆင်တာလေဖရားခင်ပေါ်ပြစေလို့တော့အရာများကိုပေါ်ပြလေကျွန်တော်တို့အတ္တတာအသင်မှာဝိညာဉ်ရေးရာမှာတိဆောက်เสียကြီးသွားเสียဖြစ်စေပါယေရှုနာမတော်မြတ်နဲ့ယူဒီစွာဖြင့်ဆုတောင်းဆက်ကပ်ဝင်ငါပါ၏ဖရားရှင်အာမင်ဖရားခင်ရဲ့ကျေးဇူးတော်ကိုချမ်းသာပြီးတော့ချီးမွမ်းပါတယ်ဖရားခင်ကကျွန်တော်ရဲ့ဘဝမှာအမြင်ကောင်းမြတ်ပါတယ်ဖရားရဲ့ကောင်းမြတ်ခြင်းကိုအမြင်ကျွန်တော်တို့နှလုံးသွင်းဆင်ခြင်ဖို့ရန်ဖြစ်ပါတယ်ဒါမှပဲကျွန်တော်ဖရားရဲ့ပြင်ဆင်ပေးနေတဲ့အရာကိုပူပြီးတော့နားလေလာမယ်ပူပြီးတော့မှဖရားရဲ့ကျွန်တော်တို့ပုံမှာပြုလုပ်ပေးနေတဲ့အရာတွေကိုပုံမူပြီးတော့ကျွန်တော်တို့ခံစားသိရှိနားလေလာမှာဖြစ်ပါတယ်ကျွန်တော်ဖရားရဲ့အခြေစိုးတော်ကိုမချီးမွမ်းပေးနဲ့အခြေအနေပုံမှာကြည်ပြီးတော့မှညင်ညွန်နေမယ်ပေါ့နော်ကျွန်တော်တို့ကြုံဆုံးရတဲ့အရာတွေပုံမှာတိုင်ပတ်နေမယ်ဆိုရင်အဲ့ဒီအရာပဲစဉ်းစားနေမယ်ဆိုရှိရင်ဖရားသခင်ရဲ့ကျေးဇူးတော်ကိုရှင်းမောင်းမဲ့အချိန်ကိုကျွန်တော်ရမှာမဟုတ်ပါဘူး။ဒါကြောင့်မလို့ကျွန်တော်တို့ဥစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုရှင်းမောင်းဖို့ရန်ပနာမအနေနဲ့ဖော်ပြလိုပါတယ်။ယနေ့ကျွန်တော်တို့ကမ္ဘာပေါ်မှာရှိတဲ့လူတွေအားလုံးကိုကျွန်တော်တို့ပြန်လည်ပြီးတော့မှခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာကျွန်တော်အုပ်စုနှစ်စုအနေနဲ့ကျွန်တော်ပြန်ပြီးတော့မှတွေ့ရမှာဖြစ်ပါတယ်။အုပ်စုနှစ်စုအနေနဲ့ကျွန်တော်ပြန်ပြီးတွေ့ရမှာဖြစ်တယ်။အသေးစိတ်ခွေးရင်တော့ကျွန်တော်တို့ဟိုအများကြီးအမျိုးမျိုးကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါပေမဲ့ဒီဘူးရအပြင်ပြန်လည်ပြီးတော့မှကျွန်တော်တို့ဟိုခွေးလိုက်တဲ့အခါမှာကျွန်တော်တို့လူစုအုပ်စုနဲ့လူကောင်းအုပ်စုကောင်းသောအုပ်စုနဲ့မကောင်းသောအုပ်စုပေါ့နော်ဒီငစုကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။တနည်းအားဖြင့်ဒါကကျွန်တော်တမချန်းစာထဲမှာကဘယ်လိုပေါ်ပြလဲဆိုရှိရင်ကျွန်တော်တို့တိုးနဲ့စိတ်ပေါ့နော်တိုးကတော့ဘုရားရဲ့စကားကိုနာထောင်တဲ့တရားစကားကိုနားထောင်ယုံကြည်တတ်ဝင်တဲ့အုပ်စုကိုတိုးအုပ်စုလို့ကျွန်တော်တွေ့ရပါတယ်။ထို့သူပဲပြန်လည်ပြီးတော့မှစိတ်အုပ်စုကတော့ဘုရားရဲ့တရားစကားကိုစန့်ကျင်ပြီးတော့မှနေတော်အုပ်စုဆွမ်းနာပြောတဲ့မကောင်းသောအရာကိုမြေဝေတော်အုပ်စုဖြစ်ပါတယ်။အဲကြောင့်ဒီကြောင့်လည်းပတ်သက်ပြီးတော့ဒီနေ့မနက်မှာကျွန်တော်နှလုံးသွင်းဆင်ခြင်ဖို့ညာမျိုးစိတ်နှမျိုးအကြောင်းဒီနေ့အတူတကွနှလုံးသွင်းဆင်ခြင်ဖို့ညာဖြစ်ပါတယ်။မျိုးစိတ်နှမျိုးအကြောင်းနှလုံးသွင်းဆင်ခြင်ဖို့ရန်ဖြစ်ပါလေ။ရွေးချယ်ထားတဲ့ကျမ်းပိုက်လေးကိုဖတ်လို့ပါလေ။ရှမသေခရုဝင်ခန်းကြီး73အပိုင်ငယ်25ကိုဖတ်လို့ပါလေ။ရှမသေခရုဝင်ခန်းကြီး73အပိုင်ငယ်25ကိုဖတ်လို့ပါလေ။လူဒီအိပ်ပျော်သောအခါသူဤရန်သူဒီလာ၍ကောင်းသောစဘာနှင့်လက္ခဏာသူသောသောမျိုးစီကိုစဘာအထင်း၌ကြေး၍သွားလေ၏။ဆက်ပြီးတော့မှရှင်လုကာခရစ်ဝင်ခန်းကြီး၈အပိုင်းငယ်၁၁ကိုဖတ်လို့ပါတယ်။ထိုဥပမာအနတ်အသေးပေအားအနတ်အသေးပေအားအနတ်အသေးပေကမျိုးစစ်သည်ဖျားတခင်ဤတရားစကားဖြစ်၏။ဒီနေ့ကျွန်တော်နှလုံးသွင်းဆင်ခြင်ဖို့ရန်ရွေးချယ်ထားတဲ့အဓိကအခြေပြုထားတဲ့ကျမ်းပိုက်လေးဖြစ်ပါတယ်။ဒီနေ့လူလောကကြီးထဲမှာဆွမ်းနာပေါ်ပြအုပ်စုနှစ်စုထဲမှာအဲ့အုပ်စုနှစ်စုကိုရှင်သန်ကြီးထွားကြီးပွားစေတာကဒီမျိုးစီနှစ်စီရဲ့ရှင်သန်ခြင်းအားဖြင့်တိုးပွားနေတဲ့အကြောင်းအရာတွေကိုကျွန်တော်တို့နားလည်ရပါတယ်။တမန်ကျမ်းစာထဲမှာလည်းပဲကျွန်တော်တို့ပထမနှလုံးတွင်းရမယ့်အကြောင်းအရာကတော့ဆွမ်းနာရှင်လူကခရစ်ဝင်ခန်းကြီး၈အပိုင်းငယ်၁၁မှာပေါ်ပြတယ်။ထို့ဥပမာအနံ့ကနအသေးပေကမျိုးစိတ်ဒီဘုရားသခင်ဤတရားစကားဖြစ်၏ပထမမျိုးစိတ်ကတော့ကျွန်တော်တို့တရားစကားဘုရားသခင်ရဲ့စကားဖြစ်ပါတယ်အဲ့ဒီမျိုးစိတ်ကိုယနေ့ကျွန်တော်တို့ကြားရတဲ့အခါမှာကျွန်တော်တို့အဲ့ဒီစကားကိုကျွန်တော်တို့ဘလောက်နှလုံးသွင်းဆင်ခြင်တယ်ဘလောက်ထိကျွန်တော်တို့ရဲ့နှလုံးသားပေါ်မှာနှလုံးသားမြင်မှာပြန်လည်ပြီးတော့မှလက်ခံရှင်သန်စေတယ်ဆိုတာကကျွန်တော်တို့ကိုပြန်လည်ပြီးတော့မှဟိုအပိုင်းအခြားလေးတွေပြန်ပြီးတော့မှဖြစ်စေပါကျွန်တော်ဖျားစကားနဲ့ဒုတိယဆင်ခြင်ရမယ့်အရာကတနည်းအားဖြင့်စာတန်ရဲ့စကားပေါ့နော်မာနရဲ့တော်မျိုးစိပေါ့နော်ဒီတ
တရားစကားမျိုးစိတ်နဲ့ဘုရားဤစကားမျိုးစိတ်နဲ့သုံးမျိုးစိတ်ဒီအကြောင်းအနှစ်ခုကိုနှလုံးသွင်းဆင်ခြင်ပြုရန်ဖြစ်တယ်ပထမတစ်ချက်ဆန္ဒဖော်ပြတဲ့ဘုရားရဲ့တရားစကားမျိုးစိတ်ကကျွန်တော်ရဲ့အတ္တထဲမှာရှားရတဲ့အခါမှာအခါတခါမှာကျွန်တော်ကိုဆွေးဆောင်မှုကျွန်တော်ကိုပြန်လည်ပြီးတော့မှဟိုစိတ်အားထက်သန်စေတဲ့အရာကိုအပြစ်အဝါတချို့တော့တရားစကားလုံးတွေမှာကျွန်တော်မတွေ့ရတာတွေ့ရပါတယ်ဒီကျွန်တော်လူကြီးရဲ့စိတ်ကိုဟိုအပြစ်အဝါဆွေးဆောင်နိုင်တဲ့အဲဒီတရားစကားတွေလူကြီးကိုချက်ချင်းနားထောင်အောင်ဖြစ်ပေါ်လာစေတဲ့တရားစကားလုံးလေးတွေပေါ့နော်အဲသိမတွေ့ရတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဥမာကျွန်တော်တခင်ယေရှုဒီဥမာဒီအဲကဘာဦးကျမ်းထဲမှာကြည့်ခဲ့ကဘာဦးကျမ်းထဲမှာကြည့်တဲ့အခါမှာသရော့ဘုရားကလူကိုဖန်ဆင်းပြီးတဲ့အခါမှာကျွန်တော်ခန်းချင်းနဲ့အပိုင်ငယ်ဆက်ခွန်လာရောက်လာတဲ့အခါမှာဘုရားကအဲဒီသူဖန်ဆင်းထားတဲ့အာဒံနဲ့ဧဝကိုမာပါတယ်စကားပြောပါတယ်အပိုင်ငယ်ဆက်ခွန်မှာထိုအပင်အတီးကိုမစားရစားသောနှစ်တွင်ဧကံအမှန်တည်မီဟုလူကိုပြည့်ညတ်ထားတော်မူပြီးဒါကဘုရားရဲ့တရားမျိုးစိဖြစ်ပါတယ်ဘုရားရဲ့တရားစကားမျိုးစိဖြစ်ပါတယ်ဘုရားသခင်ကအာဒံနဲ့ဧဝရဲ့နှလုံးသားပေါ်မှာပြန်ချေလိုက်တဲ့မျိုးစီလေးဖြစ်ပါတယ်ဒီစကားပေါ်မှာအာဒံနဲ့ဧဝကဘလောက်ထိဒီမျိုးစီကိုဘလောက်ထိသူနှလုံးသားထဲမှာရှင်သန်စီလေးလို့ကျွန်တော်ပြန်ပြီးကြည့်ရခါမှာသူနှလုံးသားထဲမှာတရားကအမြင့်မဆွဲတော့တော့ပြီးတွေ့ရတယ်အခန်းကြီး3မှာပြန်ပြီးရောက်လာတဲ့ခါမှာအခန်းကြီး3ပိုင်းငယ်3မှာရောက်လာတဲ့ခါမှာကျွန်တော်တို့စာဒန်ကလေးပဲပြန်လည်ပြီးတော့မှမျိုးစီလာခြေပါတယ်စာရန်ကလေးပဲအာဒံနဲ့ဧဝရဲ့နှလုံးသားပေါ်မှာပြန်လည်ပြီးတော့မှမျိုးစိတ်ကိုလာကြည့်တဲ့အခါမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်စာရန်ပြောတဲ့စကားအပိုင်ငယ်3လေးကိုဖတ်ရှင်းပါခန်းကြီး3ပိုင်းငယ်3ဖတ်လို့ပါတယ်ဥယျာဉ်အလေ၌ရှိတော့အပင်ဤအတီးတို့ကတင်တို့ဒီမကိုင်းမစားပဲနေကြလုံးသူမဟုတ်တင်မီဟုဖျားသခင်မိမ့်တော်ရှိသည်ဟုမွေအားစု၏အပိုင်ငယ်4မှာဆက်ပြီးပေါ်ပြပါတယ်မွေကလည်းတင်တို့ဒီဧကံအမှန်တရားမည်မဟုတ်အကြောင်းမူကားထိုအတီးကိုစားသောနေ့၌တင်တို့သည်ဖျားသခင်ကဲ့သို့ဖြစ်ကြလက်တန်ဖြစ်ကြလက်တန်ဒီကိုဖျားသခင်တည်တော်မူသည်ဟုမိန်တော်မိမအားစု၏ပေါ်ပြတဲ့အရာများကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဖျားရဲ့စကားကဖျားရဲ့တရားစကားမျိုးစီကတော့မစားနေလို့သမီးရဖြစ်ပါတယ်နော်လူရစိတ်ကိုအနာအချက်တွားစီအပိုင်းအခြားလေးခုဒီမှာစာတမ်းပြန်လည်ပြီးတော့မှလာပြီးပြောရစတာကစာပါအဲ့ဒါစာလက်ခံမှာဘုရားပြောသားတယ်လို့ဧကံအမှန်တည်းမှာမဟုတ်ဘူးဒါလည်းမကတည်ဘူးဘုရားကဲ့သို့မင်းတို့လည်းညာလင်းပွင့်မယ်စတဲ့ပြင်ပြန်လည်ပြီးတော့မှလာပြောတဲ့အရာကျွန်တော်တွေ့ရပါတယ်ဒီခါမှာစာတန်ရဲ့စကားကကျွန်တော်လူတွေကိုအင်မတန်မှနှဝင်ချိုစေပါတယ်ဘုရားရဲ့တရားစကားကကျွန်တော်ရဲ့ဆရာဆရာအတန်ဖိတ်ထားပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဥမာကျွန်တော်တို့သခင်ယေရှုရဲ့အတ္တတော်ကိုကြည့်တဲ့အခါမှာသခင်ယေရှုလောကကတိုင်ပေါ်မှာတက်တဲ့အခါမှာလောကကတိုင်ပေါ်မှာပြောခဲ့တဲ့စကားကြီးခုနှစ်ခွန်းကိုကြည့်တဲ့အခါမှာသခင်ယေရှုဥစွာပြောခဲ့တဲ့စကားကအဖသူတို့ရဲ့အပြစ်ကိုလွတ်တော်မူပါသူတို့ပြုတ်တဲ့အပြစ်ကိုမသိဘူးလို့သမာကျမ်းစာမှာပေါ်ပြတာတွေ့ရမှာဖြစ်ပါတယ်
ဒီနေ့ကျွန်တော်တယောက်နဲ့တယောက်ကျွန်တော်တို့ကိုဆောနာဖရားရဲ့တရားစကားကကျွန်တော်ကိုခွန့်လွတ်ပါလို့ပြောလိုက်တဲ့အခါမှာကျွန်တော်နှလုံးသားကိုတစ်ခါတစ်ခါမှာအင်မတန်မှလှောက်ခါစေပါတယ်။နာကြီးစေပါတယ်။ခံစားခါသီးတဲ့အရာတွေဖြစ်ပေါ်စေပါတယ်။ဒါပေမဲ့အဲ့ဒီရဲ့အဆုံးသက်ကအင်မတန်မှကျွန်တော်ကိုပြောရှင်စရာဖြစ်စေတဲ့လူအတိုင်းအဝိုင်းကြီးမိသားစုတွေပြန်လဲပြီးတော့တင့်မြတ်စေတဲ့အရာတွေလူမျိုးစုတစ်မျိုးစုနဲ့တစ်မျိုးကြားထဲမှာပြန်လဲပြီးတင့်မြတ်စေတဲ့အရာတွေငြိမ်းချမ်းရေးကိုပြန်လဲပြီးတော့ဖြစ်စေတဲ့အရာတွေကဒီတရားစကားအားဖြင့်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့အဲတွေ့ရပါတယ်။ဟုတ်ကျွန်တော်တို့ခွင့်လွှတ်ခြင်းတော်လည်းကောင်းသခင်ယေရှုပြောခဲ့တဲ့ယံသူကိုချစ်ပါဆိုတဲ့စကားဘယ်လိုရှိရင်ကျွန်တော်တို့စိတ်ရှိပါသီးခံပါဆိုတဲ့စကားကကျွန်တော်တို့ရဲ့တမန်ကျမ်းစာထဲမှာတမန်ကျမ်းစာကယုံကြည်သူတွေကိုပြောနေတဲ့စကားတွေဖြစ်ပါတယ်ဒီစကားယုံကြည်သူနှလုံးသားထဲမှာကြေးဖြန့်နေတဲ့ music တွေဖြစ်ပါဒီအရာတွေကိုကျွန်တော်တို့ကဘယ်လောက်ထိကျွန်တော်နှလုံးသားထဲမှာရှင်းတန်ပြီးတော့ဒီ music ကိုကျွန်တော်ဘယ်လောက်ထိအသက်တာထဲမှာလက်တွေ့ကြကြကျွန်တော်တို့ကျင့်သုံးတယ်လေဒီရဲ့ music ကိုရှင်းတန်စီလေဆိုတော့ကျွန်တော်ရဲ့တက်တာတွေ့ရမှာဖြစ်ပါတနည်းအားဖြင့်ဒီတောက်တန်ကျမ်းအခန်းကြီး7အပိုင်းငယ်ဆရှင်မာလေးတို့ပေါ်ပြပါတယ်မတရားသောသူပြုသောအမှုသည်အမင်းမတည်တံဖြောင်းမှတ်ခြင်းမျိုးစစ်ကိုကျေးသောသူသည်ကျေးသောသူမူကားမင်းမြန်သောအကျိုးကိုခံရလိမ့်မည်ဒီမှာဆက်ပြီးတော့ပေါ်ပြတယ်ဆန္ဒပြောတဲ့ကျွန်တော်တို့ဘုရားသခင်ရဲ့တရားစကားမျိုးစစ်ကဖြောင်းမှတ်ခြင်းဖြစ်ပါတယ်ဒီမှာလေးဆက်ပြီးတော့တောက်တန်ဆရာကဖြောင်းမှတ်ခြင်းမျိုးစစ်လို့ပေါ်ပြတာတော့တွေ့ရမှာဖြစ်ပါတယ်မတရားသောအရာကိုခြေဖြန်းသောသူတွေကမတည်မမြင်ပဲပြန်လည်ပြီးတော့မှလေတက်၍ဝိကိတ္တလေထဲမှာပါဝါလေးလို့ကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်။သုတ္တန်ကျမ်းထဲမှာလည်းပဲအဲ့ဒီအရာတွေကမတရားသောအရာကတော့မတည်မမြင်အမြင်မရှိဘူးဆိုတော့ပေါ်ပြတယ်။ဖြောင့်မတ်ခြင်းတရားတာလည်းအဲ့ဒီ music ကိုတာလည်းကျွန်တော်တို့အဲခြေဖြန်းတဲ့အခါမှာအဲ့ဒီ music ကတော့မြင်းမြန်သောအကျိုးကိုရရှိစေတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာကျွန်တော်ရဲ့နှလုံးသားမြေကျွန်တော်တို့ရဲ့အတ္တတာထဲမှာဒီဘုရားသခင်ရဲ့တရားစကားဖြစ်တဲ့ဖြောင့်မတ်ခြင်းမျိုးစစ်ကျွန်တော်ပြန်လည်ပြီးတော့ကျွန်တော်ရဲ့အတ္တတာထဲမှာကြေပြန့်ဖို့ရလိုပါတယ်ဒီလိုကြေပြန့်တဲ့အခါမှာအင်မတန်မှခက်ခဲပါတယ်ဇာလံဆရာကဒီလိုဆက်ပြီးတော့ပြောပါတယ်126ခုမြောက်သောဇာလံပိုက်ငယ်9ကနေ6မှာဒီလိုပေါ်ပြပါတယ်မျက်ရည်ကြလေမျိုးစစ်ကျေးသောသူတို့သည်ရှင်လန်းလက်စပါရိတ်ကြလိမ့်မည်မျက်ရည်ကြလက်မျိုးစစ်ကိုမျက်ရည်ကြလက်ကျေးရန်မျိုးစစ်ကိုဆောင်၍ထွက်သွားသောသူသည်ကောက်လိုင်းများကိုဆောင်လျက်ရှင်လန်းသောစိတ်နှင့်အမှန်ပြန်လာလိမ့်မည်တမန်ကျမ်းစာထဲမှာဒီလိုပေါ်ပြပါတယ်ဒီကျမ်းပိုက်ထဲမှာကြည့်တဲ့အခါမှာတေချာတာကတော့တေချာတဲ့အရာကတော့မြည်ရကြလဲနော်မြည်ရကတော့တေချာပါတယ်ဒီမှာမြည်ရကတော့မြည်ရကိုယင်းပြီးတော့မှလောက်ရမှာလို့ဖြစ်ပါနောက်ဆက်သွေးရှင်လန်းခြင်းကအရာတွေမရတာကကျွန်တော်တို့ဒီမျိုးစစ်ရဲ့ခြေပြန်းခြင်းရဲ့ပုံသက်တွေအနေနဲ့ပြန်လည်ပြီးတော့မှဒီရဲ့အနှစ်သာရကိုကျွန်တော်ပြန်လည်ပြီးခံစားရခြင်းဖြစ်ပါတယ်ဦးစွာဒီဖြောင့်မတ်ခြင်းမျိုးစစ်ကိုခြေရတဲ့အခါမှာတကယ်ကိုမလွယ်ကူလှပါဘူးမြေရကြလက် music ကိုကြေးဆက်ပြီးတော့ပြမြေရကြလက် music ကြေးရန် music ကိုဆောင်ရွက်ထွက်သွားတော်သူသည်ကောက်လိုင်းများကိုဆောင်ရွက်ရှင်လန်းသောစိတ်နှင့်အမှန်ပြန်လာလိမ့်မည်တမာကျန်းစာကကျွန်တော်တို့ဂတိစကားကျွန်တော်တို့ဂတိပေးနေပါတယ်တကယ်ကျွန်တော်တို့ရဲ့ဘဝမှာလူဘဝမှာရှင်နာတဲ့ခါမှာဘုရားသခင်ရဲ့တမာတရားဖြောင့်မတ်ခြင်းတရားကို music ကိုကြေးတဲ့ခါမှာအင်မတန်မှခက်ခဲပါတယ်ကျွန်တော်မြေရကြရပါတယ်ဒုတိယကျွန်တော်တို့အခုလိုခက်ခဲတဲ့အချိန်ကာလမှာကျွန်တော်တို့အသင်းတော်အရေးကြီးလှုပ်ဆောင်တဲ့အခါမှာဘုရားရဲ့အတွက်လှုပ်ဆောင်တဲ့အခါမှာများစွာသောခက်ခဲမှုတွေများစွာသောဝေဖန်မှုတွေများစွာသောအရာရှိပါတယ်။ဥပမာကျွန်တော်တို့တခါတွေ့လိုက်သေးတယ်ကျွန်တော်တို့ဒီခုဒုမလေးဒမဟိတာဆောက်လုပ်နေတဲ့အရာပေါ်မှာလေးပြအချို့သောသူတွေများစွာသောသူတွေကပြန်လည်ပြီးတော့မှတိုက်ခိုက်လာတာလေးပြတွေ့ရပါတယ်။ဒီလိုခက်ခဲတဲ့အချိန်ကာလမှာဒီလိုအရာတွေလှုပ်တာကမကောင်းဘူးလို့ပြန်လည်ပြီးဝေဖန်ပြီးတော့ရေးလာတဲ့အရာတွေတွေ့ရပါဒီလိုတွေ့ရတဲ့အခါမှာကျွန်တော်ဆရာတော်ကြီးပြမတန်မှဟိုကိုချင်းစပါတယ်အဲဆရာတော်ကြီးကဒီအရာအတွက်ဟိုမျက်ရည်ချားလေဘုရားသခင်ရဲ့နိုင်ငံတော်အတွက်ဘုရားရဲ့ကိုစားလူလောကကြီးထဲမှာဒီနေ့လူတွေဥနောအတင်းတော်အားဖြင့်ယုံကြည်သူတွေအားဖြင့်ဘုရားရဲ့က
ကောင်းတဲ့မျိုးစေ့ကိုအခြားသောသူတွေကိုမပြန်လဲပြီးတော့မှရရှိအသေးအပွင့်တွေကိုရရှိဖို့ဒီຢာတွေလှောက်ဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့မျက်ရည်ကျပြီးတော့မှကျွန်တော်တို့ဒီလိုဆရာတို့ကြီးကအကောင်းဆုံးဘုရားအတွက်ကျွန်တော်တို့ပေးဆက်နေတဲ့အခါလှုပ်ဆောင်နေတဲ့အခါမှာဆက်လက်ပြီးတော့တည်ဆောက်နေတဲ့အခါမှာကျွန်တော်များမကြားမီအချိန်မှာဘုရားသခင်ကအကောင်းဆုံးပြည့်စုံတဲ့အချိန်ကိုဘုရားသခင်ကပြင်ဆင်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာအင်မတန်မှခက်ခဲတယ်၊မျက်ရည်ကျရပါတယ်၊လိုအပ်တဲ့ငွေကြေးတွေများစွာရှိတယ်၊ကျွန်တော်အကျွေးနဲ့လှုပ်ဆောင်ရတယ်၊အဒီယာတွေများစွာကျွန်တော်တို့ဦးဆောင်နေကြတဲ့ကောင်းဆောင်ကြီးကြီးရဲ့မျက်ရည်ပေါင်းများစွာကျပြီးတော့မှဒီလိုဆက်ပြီးတော့မှမျိုးစေ့ရှင်သန်လာတယ်ဆိုတော့ကျွန်တော်နားလည်ရပါအကြောင်းမလို့ကျွန်တော်တို့ရဲ့အတ္တဓာတ်တွေမှာဖရာအတွက်ကျွန်တော်တို့ပေးဆက်ရတဲ့အခါမှာများစွာသောမျက်ရည်တွေကျွန်တော်တို့ကြားလက်ရှိပါတယ်။ဒါကကျွန်တော်တို့ရဲ့အတ္တဓာတ်တွေမှာနောက်တစ်ပတ်မှာကျွန်တော်ပြန်လည်ပြီးတော့မှရှင်လန်းသောကောက်လိုင်းများကိုပြန်လည်ပြီးတော့ဖရာသခင်ကကျွန်တော်တို့ကောက်လိုင်းများကိုထွေးပိုက်ပြီးတော့မှပြန်လည်ပြီးဖရာသခင်ရဲ့ဂျေဇုတော်ချီးမွမ်းနိုင်ဖို့ရင်ဖရာသခင်ကအခွင့်ပေးမယ်ဆိုတော့ကျွန်တော်တို့ဒီသမာကျမ်းစာကကျွန်တော်ဂတိပေးနေပါတယ်။ငါသားသမီးတို့မစိုးရိမ်နဲ့ဆက်ပြီးတော့အလုံးစရာရှိတဲ့အရာကိုတည်ကြည်စရာရှိတဲ့အရာကိုဘုရားရဲ့နိုင်ငံတော်အတွက်လှုပ်ဆောင်စရာရှိတဲ့အရာဆက်ပြီးတော့မှရေဝုန်စွာလှုပ်ဆောင်ဖို့ရင်ဘုရားကကျွန်တော်တို့ကိုဒီလိုဂတိလေးတွေပေးပြီးကျွန်တော်တို့ကိုတိုက်တွန်းနေပါလေ။ဒါကြောင့်မို့ကျွန်တော်တို့မျက်ရည်ကျရတဲ့အခါမှလည်းပဲဘုရားကိုအားယူပြီးတော့ဆက်ပြီးတော့ကျွန်တော်တို့ဒီဘုရားရဲ့ဖြောက်မှန်ခြင်းမျိုးစစ်ဘုရားရဲ့နိုင်ငံတော်အတွက်ဒီအရာတွေကိုကျွန်တော်ဆက်လက်ပြီးတော့မှလှုပ်ဆောင်ဖို့ရန်တို့ရေဆိုတော့ဆက်ပြီးတော့ဖောက်ထားခြင်းနဲ့ပေါ်ပြလူပါလေ။ဒုတိယချက်ကတော့တော့မျိုးစစ်ဖြစ်ပါတယ်တော့မျိုးစစ်ကတော့ဆွမ်းနာပြောတဲ့လူကအိပ်ပျော်နေတဲ့ခါမှာလာပြီးတော့ကြမ်းဖြန့်ဒီခြေဖြန့်သွားတဲ့အရာလေးဖြစ်ပါတယ်လေးပိုင်းရှင်မတိတဲ့အချိန်မှာခဏလေးလာပြီးအိပ်ပျော်နေတဲ့ခါမှာခြေဖြန့်သွားပါတယ်အထူးသဖြင့်ကျွန်တော်တို့ဒီဟာကအိပ်ပျော်တယ်လို့ပြောတဲ့ခါမှာကျွန်တော်တို့ဘာအိပ်ပျော်တယ်လဲဆိုရှင်ကျွန်တော်တို့ဝိညာဉ်ရေးရာမှာအိပ်ပျော်တဲ့ခါမှာစာဒမာနကကျွန်တော်တို့ကိုသူ့ရဲ့လုပ်ငန်းစဉ်တွေကိုခြေဖြန့်တဲ့ခါမှာပတ်ဖြန့်တဲ့ခါမှာဒီဟာကကျွန်တော်နှလုံးသားထဲမှာအမြင့်ဆွေးစေဖို့ရန်အမတန်မှလွယ်ကူပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့အတ္တဓာတ်ထဲမှာကျွန်တော်တို့ခန္ဓာကိုယ်ကိုအိမ်မငိုက်အောင်ကျွန်တော်တခါတချို့သောလုပ်ငန်းများမှာကြိုးစားပြီးတော့စောင့်သိရတယ်လို့ပဲဝိညာဉ်ရဲ့အတ္တဓာတ်မှလည်းပဲကျွန်တော်တို့အိမ်ငိုက်ခြင်းမရှိဘူးအမြင့်အသင့်ရှိဖို့ရန်ကျွန်တော်တို့ရှိဖို့ရန်လိုတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်။ရှမသေခရစ်ခန်းကြီးဆက်သုံးပိုက်ငယ်38 39မှာလည်းဆက်ပြီးတော့ဒီလိုပေါ်ပြထားပါတယ်။လေကဤလောကဖြစ်ဤကောင်းသောမျိုးစစ်ကနိုင်ငံတော်သားဖြစ်ဤသောမျိုးစစ်ကနတ်ဆိုးသားဖြစ်ဤသောမျိုးစစ်ကိုကျေးသောရန်သူကမာနဖြစ်ဤစဘာရိတ်သောကာလဤစဘာရိတ်သောကာလကဤကဘာကုန်သောကာလဖြစ်ဤစဘာရိတ်သောကာလစဘာရိတ်တော်သူကကောင်းကင်တမန်ဖြစ်၏ဒီနေ့ဒီမှာဆက်ပြီးတော့ကျွန်တော်တို့ပေါ်ပြပါတယ်ဒီလူအိပ်ပျော်နေတဲ့ခါမှာလာပြီးတော့ခြေပြန်သွားတဲ့ဟာကတော့နတ်ဆိုးဖြစ်တယ်ဒါဒီမကဆက်ပြီးတော့ပေါ်ပြတဲ့ခါကဒီအရာကမာနဖြစ်တယ်ပေါ့နော်ဝိညာဉ်ဆိုးမာနဆိုးဘုရားသခင်ရဲ့ပလန်အစီအစဉ်ကိုနောက်ဆက်ဖြတ်စည်းမှုရန်ဒီတော်မျိုးစီကပြန်လည်ပြီးတော့မှစာတန်ကကြည့်ပြန်နေတာဖြစ်ပါတယ်ကျွန်တော်တို့တောင်တူလေသမားတွေကိုမေးကြည့်တဲ့အခါမှာတောင်တူလေသမားအားလုံးကသူတို့ရဲ့ပြိုခင်းလောက်တဲ့အခါမှာစဘာပဲကြေးပါတယ်ဟုတ်သူပဲကျွန်တော်တောင်ပေါ်မှာကချင်ဒီတောင်ရခုတ်ကြတဲ့အခါမှာကျွန်တော်စဘာလေးကိုပဲကျွန်တော်မျိုးစစ်ကြေးပြီးတော့မှအဲ့လိုပဲကျွန်တော်တို့လောက်ကြပါတယ်ဒါပေမဲ့ကျွန်တော်လူတွေမကြေးမဖြန်းတဲ့တောမျိုးစစ်အဲ့ဒီစဘာပင်ကိုနောက်ဆက်မဲ့အရာကအဲ့ဒီမြေကြီးထဲကနေပေါက်လာတယ်အဲ့ဒီမြေကြီးထဲမှာရှိနေတယ်ကျွန်တော်တို့သိရမှာဖြစ်ပါတယ်ဒီလိုနောက်ဆက်စီတဲ့အရာကကျွန်တော်တို့ကိုအချိန်မရွေးနေရာမရွေးဒီတော့မျိုးစိတ်ကနေရာမရွေးဘူးအချိန်မရွေးပေါက်နေဘူးလဲပေါက်တယ်မိုးရွာလဲပေါက်တယ်ပေါ့နော်ဆက်နေရာဒီပေါက်နေတယ်ဆက်နေရာဒီရှင်သန်ကြီးပွားနေဒါကြောင့်မို့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာအဲဒီဆက်နေရာဒီရှင်သန်ကြီးပွားနေတဲ့ကျွန်တော်ပေါ့ဝင်းကျင်မှာရှိနေတဲ့ယုံကြည်ခြင်းကိုနောက်ဆက်ဖြတ်စည်းစေတဲ့အရာတွေကိုကျွန်တော်ကပြန်လည်ပြီးတော့မှနှုတ်ပစ်ဖို့ရန်ကျွန်တော်တို့ဒီအရာကိုဖြတ်စည်းပစ်ဖို့ရန်ဒီအရာကိုဒီအရာကိုကျွန်တော်ရဲ့ကောင်းတဲ့မျိုးစိတ်နဲ့ကောင်းသောအရာနဲ့အနိုင်ယူဖို့ရန်လွှမ်းမိုးဖို့ရန်လိုပါတယ်။အဲ့လိုလွှမ်းမိုးမှတာလေကျွန်တော်တို့အဒီသောမျိုးစိတ်ရဲ့လွှမ်းမိုးမှုကိုကျွန်တော်တို့ပြန်လည်ပြီးတော့မှဖေဖေရှားနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့တုတ်တန်ချမ်းထင်းမှာလည်းပဲဒီလိုဆက်ပြီးတော့မှသောမျိုးစိတ်နဲ့ပတ်သက်ပြီးတော့ပေါ်ပြပါတုတ်တန်ချမ်းအခန်းကြီး16အပိုင်းငယ်28မှာ
တဘောကောက်တော်သူသည်ယံမျိုးစေ့ကိုကြည်တတ်၏ကုန်းတိုက်တော်သူသည်လည်းမိတ်ဆွေတို့ကို क्वे ပြားစေ၏ क्वे ပြားစေတတ်၏တဘောပြပါတယ်ဒီမှာတဘောကောက်တော်သူကတော့ယံမျိုးစေ့ကိုကြည်တတ်တယ်ကုန်းတိုက်တော်သူလည်းမိတ်ဆွေတို့ကို क्वे ပြားစေတတ်တယ်ဒါကမာနရဲ့မျိုးစေ့တွေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တယောက်နဲ့တယောက်ယံဖြစ်စေတဲ့အရာတွေကိုလုံးစင်နေတဲ့ကြားထဲမှာကျွန်တော်ရံကိုဖြစ်စေတဲ့အရာတွေကိုတိုးပွားစေတဲ့သူဒီနေ့ဒီနေ့ကျွန်တော်ဖြစ်နေပြီလားဒီနေ့မိသားစုထဲမှာတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေမယ့်အစားဘသူကဘလို့ဖြစ်တဲ့ဟောကဒီကဒီလိုကျွန်တော်တို့တယောက်နဲ့တယောက်တင်းကွဲစေမယ့်အရာတွေကိုကျွန်တော်ဖြစ်ဖန်တီးပေးနေတဲ့သူတွေကျွန်တော်တို့ဖြစ်ပြီလားဖြစ်နေသလားဆိုတော့ကျွန်တော်ပြန်လည်ပြီးတော့မှဆင်ခြင်ဖို့ရံဖြစ်ပါတယ်ဒါကြောင့်တမန်ကျမ်းစာကတုတ်တန်ကျမ်းထဲမှာကအဲ့ဒီလိုရန်မျိုးစိတ်ကိုခြေတက်နေတဲ့ယနေ့ကျွန်တော်တို့ရဲ့တဘောကျွန်တော်တို့စိတ်မြင်စိတ်ချာကျွန်တော်ရဲ့တဘောတရားကဘေဘက်ကိုယိုင်နေတာလေအမှန်တရားဘက်ကိုယိုင်တာလားဒါမှမဟုတ်ကျွန်တော်ရဲ့လှုပ်ဆောင်နေတဲ့အရာကမကောင်းတဲ့ဘက်ကိုကျွန်တော်ရဲ့တဘောတရားကရှိနေတာလားလိုက်ရှောင်နေတာလားဆိုတော့ဒီကျွန်တော်ရဲ့ဖြောင့်မတ်ခြင်းနဲ့ဒီမမှန်မကန်တဲ့အရာလှုပ်ဆောင်နေတဲ့အရာကျွန်တော်ချိန်ခွင်မှာပြန်လည်ပြီးတော့ယနေ့ကျွန်တော်တယောက်ချင်းစီပြန်လည်ပြီးတော့နှလုံးသားကိုချိန်ထူးကြည့်အောင်ဖြစ်ပါတယ်။ဒါကြောင့်တကယ်ကျွန်တော်ရဲ့နှလုံးသားကသဘောကောက်တဲ့ဘက်မှာကျွန်တော်ရှိနေတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့နှလုံးသားမြေမှာဒီရန်ကိုဖြစ်စေတဲ့မျိုးစိတ်ရှိတတ်တယ်ဆိုတော့ယနေ့ပေါ်ပြလို့ပါတယ်။ဒါကြောင့်မို့ဒီအရာကိုကျွန်တော်ရဲ့နှလုံးသားမြေထဲကနေဖေရှားဖို့ရန်လိုတယ်။ကုန်းတိုက်တတ်တယ်လို့လည်းကျွန်တော်မိသားစုညီကောင်တို့ကအတင်းတော်ကိုကိုယ်ပြားစီတယ်ဆိုတော့ဒီနောက်ဘက်တော့ကကျွန်တော်ကိုဖော်ပြပါလေဆက်ပြီးတော့မှဖော်ပြတဲ့အရာလေးကတော့တောက်တန်ကျန်ခန်းကြီး20နင့်အပိုင်ငယ်10မှာလေဒီလိုဆက်ပြီးတော့ဖော်ပြပါတယ်ဒူးစိရဲ့မျိုးစိကိုကျေးတော်သူဒီဒုက္ခစပါးကိုပြေးရမည်ဒူးစိရဲ့မျိုးစိတော့ဒါကတော့မျိုးစိကနဲ့ဆက်ပြီးတော့မှပွားများလာတဲ့အရာလေးတွေဖြစ်ပါတယ်ဒါဒူးစိရဲ့မျိုးစိအဲ့ဒီဒူးစိရဲ့မျိုးစိကိုကျေးပြန်တော်သူကဒုက္ခစပါးကိုရရမည်ဆိုနာပြောတဲ့မိသားစုမှာတင်ကွဲစေတဲ့အရာကိုတယောက်နဲ့တယောက်ညီကောင်မမသိမသိဖြစ်စေတဲ့အရာကိုအကူကြီးကညီမကိုပါပြောတယ်ဟိုမကောင်းတဲ့အရာအဲ့ဒီအရာတွေကိုစင်ပွားလက်ဆင့်ကမ်းပြီးတော့ကျွန်တော်အသင်းပြောအသင်းအဖြစ်ပြောပြီးတော့ဒီလိုရန်သွေ့စေတဲ့အခါဖြစ်လာတဲ့အခါမှာနောက်ဆုံးမှာကျွန်တော်မိသားစုတင်ကွဲပြီးတော့မှဒီဒုက္ခရောက်သွားတဲ့အရာကိုကျွန်တော်တွေ့ရမှာဖြစ်ပါဒါကြောင့်ကျွန်တော်ဒီမြန်မာစကားပုံရှိတယ်ပေါ့နော်ကျွန်တော်တို့နွားကွေးရင်ကြာဆွေးတယ်မိသားစုတွေစီစီလုံးလုံးနဲ့ရှိတဲ့အခါမှာမိသားစုရဲ့စီလုံးမှုပေါ်မှာဘုရားသားသမီးတွေစီစီလုံးလုံးနဲ့ရှိတဲ့အခါမှာဘုရားသားသမီးရဲ့စီလုံးမှုကအင်အားတစ်ခုဖြစ်နေတဲ့အခါမှာဇာတန်ကနောက်ဆက်ကိုအင်မတန်မှဝန်လေးမှဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီရဲ့ဘုရား၌စီလုံးခြင်းမရှိဘဲနဲ့တင်းကွေးနေတဲ့အခါမှာကျွန်တော်နွားကွေးရင်ကြားဆွေးတယ်ဆိုတဲ့စကားပုံတိုင်းပဲကွေးထွက်နေမယ်ဆိုရှိရင်ဇာတန်ကကျွန်တော်တို့ကိုဟောက်တော့ခြင်းတဲ့ကဲ့သို့ဘယ်ချိန်မှဝါမျိုးမလဲလို့ကျွန်တော်တို့ချောင်းမြောင်းတဲ့အခါမှာကျွန်ုပ်နဲ့ကွဲနေတဲ့အချိန်မှာတွေ့တဲ့အခါမှာစာရန်ကအပားလေးကျွန်ုပ်ကိုပုတ်သွားမှာဖြစ်တယ်။ဝါးမျိုးသွားမှာဖြစ်ပါ။ဒါကြောင့်မို့ကျွန်တော်ရဲ့ဒီဒူးစိမျိုးစိကိုကျွန်တော်တို့ရှာမှုရန်ဖြစ်တယ်။ဟောရှိနာဂတိကျန်ခန်းကြီးတက်စင်အပိုင်ငယ်၈ကနေ၈အခန်းကြီး၈အပိုင်ငယ်ခုမှလည်းပေါ်ပြပါတယ်။လေမျိုးစိကိုကြည်၍လေမွေစပါးကိုရေးကြလိမ့်မည်။စပါးပင်မရှိရာအနန္တေကမုံမြတ်မချွေရထတ်တော်လေတကြွတနိုင်ငံတို့သည်စားကြလိမ့်မည်ဒီလိုဖော်ပြထားပါတယ်ဒီနေ့လေပွေလေမျိုးစိကိုကျေးတဲ့ခါမှာလေပွေစပါးကိုရေးရမယ်တမချန်းစာကဟောရှိအနာဂတိကျမ်းထဲမှာဒီလိုဖော်ပြပါတယ်ဒီနေ့ကျွန်တော်တို့လုပ်နေတဲ့အရာကဘုရားသခင်အတွက်တမတရားအတွက်အမှန်တရားအတွက်ဖြောင့်မတ်ခြင်းတရားအတွက်ဆိုလို့ရှိရင်ဒါကတော့မြင်းမြန်စေပါတယ်မင်းမြန်တဲ့အရာဖြစ်ပါတယ်။ဆိုတော့ဒီလေမျိုးစိကိုကြည့်တဲ့အခါမှာခဏလေးလေးတိုက်တဲ့အခါမှာကျွန်တော်ဖွေးကဲ့သို့လွန့်ပြီးတော့မှဖွေးပြောက်သွားတယ်။နောက်ဆုံးမှကြီးကျယ်တော့ကြီးမားတဲ့ဒုက္ခတွေနဲ့လေပွေစပါးကိုပြန်ပြီးတော့မှရိပ်ရတယ်။အဲ့လိုလေပွေစပါးကိုရိပ်ရပြီးတဲ့အခါမှာအဲ့ဒီသူ့ရဲ့စပဏံထင်းမှာမုံမြက်ကြံခဲ့မယ်ဆိုရင်တော့မှအဲ့ဒီမုံမြက်ကတကြွတနိုင်ငံသားတွေအတွက်ဥမာသူ့ရဲ့မိသားစုတွေထဲမှာကိုယ့်ရဲ့မျိုးဆွေမျိုးအတိုင်းအတိုင်းထဲမှာဘုရားရဲ့စကားကိုနားမထောင်လက်မခံတဲ့ရှောက်လန်းတဲ့ခါမှာအဲဒီကိုယ့်ရဲ့မိသားစုထဲမှာလှုပ်ဆောင်နေတဲ့ဘုရားတွေကအခြားသောသူတို့ရန်သူတို့အတွက်အင်အားပြန်လည်ပြီးတော့မှဖြည့်ဆည်းပေးစေ
ဖြစ်တည်စီတယ်ဆိုတော့ဒီဘက်မှာကျွန်တော်တို့နားလည်ဝင်ရဖြစ်ပါတယ်အထို့သူပဲဧရှာယခန်းကြီး30အပိုင်းငယ်23မှာလည်းဒီလိုဆက်ပြီးတော့ပေါ်ရပါတယ်တင်းသူဒီဒုစရိုက်မျိုးစိကိုချေးလူ၍လေထွန်သောကြောင့်အပြစ်စပါးကိုရေရကြ၏မုသာအတိအနံကိုစားရကြ၏အကြောင်းမူကားကိုကြံစီပြုမူခြင်းကို၎င်းကို၌များစွာသောသူရေတို့ကို၎င်းကူစားတတ်ကြ၏ကူစားတတ်၏တော့ပြပါတယ်ဒီနေ့ကျွန်တော်တို့ဒီလိုဒုစရမျိုးစိကိုခြေတော်သူတွေကဒီနေ့ကျွန်တော်တို့အချင်းချင်းလူလူချင်းကိုကူစားပြီးတော့မှလူလူချင်းကိုကူညီပေးနိုင်ကြတဲ့သူတွေသူရဲတွေကိုသူတို့ကဆင့်ကဲပြီးတော့မှဒီလိုအမိတဟဲပြုတယ်ဆိုတော့ဒီကျမ်းစာထဲမှာကျွန်တော်တို့ဖော်ပြပါတယ်ဒီလိုလုပ်တဲ့သူကလည်းသူတို့ရဲ့ငူကူငူမူလာဒီရွေချက်ကလည်းပဲသူကဒီဒူးစီရဲ့မျိုးစိကိုချေးဖို့ရင်လေလုတ်တယ်လေလုတ်တယ်လို့ပေါ်ပြပါကျန်းစာကရည်ရွယ်ချက်ရှိရှိနဲ့ပြစ်မာတဲ့သူရည်ရွယ်ချက်ရှိရှိနဲ့ဘုရားသခင်ကိုစန့်ကျင်တဲ့သူတွေကိုပေါ်ပြတာဖြစ်ပါတယ်အဲ့လိုလူတွေကိုလည်းဘုရားသခင်ကပြန်လည်ပြီးတော့မှသူတို့ရဲ့အသက်တာမှာကတော့သူတို့ကဲ့သို့အင်အားကြီးရဲ့သူတို့ကဲ့သို့လူရဲ့အရှိလူရဲ့အထင်ကြီးလေးစားမှုကိုခံရတဲ့သူတွေကိုသူတို့ကအမိတဲ့သူတွေမပြန်လေသူတို့ကကူစားတတ်တဲ့သဘောတဘာဝရှိတယ်ဆိုတော့နောက်ဘက်တော့မှအဖို့ပြတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကတောမျိုးစိတီရဲ့ကိုးွယ်ရာတောမျိုးစိတီရဲ့သွားရာလမ်းပေါ့နော်သူတို့အချင်းချင်းတူတဲ့အင်အားကြီးတဲ့အုပ်စုကိုပြန်ပြီးတော့မှအမိတဲ့သူပြီးကိုးွယ်ပြီးတော့ဒီလူကသူတို့ကရှင်သန်လေးရှိတယ်ဆိုတော့အတမချမ်းစာထဲမှာဖော်ပြတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နေကုန်းချုံနေတဲ့ကျမ်းစာတပိုက်ကိုပေါ်ပြပြီးတော့မှပြန်လည်ပြီးတော့နေကုန်းချုံကိုပါတယ်ယေရမိအနာဂတ်ကျမ်းခန်းကြီး37အပိုင်းငယ်28မှာဒီလိုဖော်ပြထားပါတယ်ဇဝဘုရားမင်းတော်မူဒီကငါသည်ဣသရေလပြည်ယူဒပြည်၌လူမျိုးစိနှင့်တိရစ္ဆာန်မျိုးစိကိုကြေးရသောအချိန်ကာလရောက်လိမ့်မည်ဒီနေ့ကျွန်တော်တို့ပါဝင်ခြင်းကျွန်တော်တို့အတ္တမှာကြည့်တဲ့အခါမှာဖြစ်ပျက်နေတဲ့အရာကိုကြည့်တဲ့အခါမှာလူရဲ့နှလုံးသားအစ်မတမရှားပါလာတယ်လူရဲ့နှလုံးသားဆိုတာကတယောက်နဲ့တယောက်ဟိုစိတ်ခင်ရတဲ့ကျင်နာတတ်တဲ့နှလုံးသားကိုပြောတာဖြစ်ပါတယ်လူလူချင်းစာနာတတ်တဲ့လူဘူးလူလူချင်းမြင်တဲ့လူဘူးလူလူချင်းတန်ဖိုးထားတဲ့အဒီယာကိုလူသားပိသားတဲ့အရာပေါ်ပြခြင်းဖြစ်ပါတယ်ဒီနေ့လူလူရဲ့နှလုံးသားထဲမှာတိရစ္ဆာန်တွေရဲ့စိတ်ဓာတ်တွေရောက်လာတဲ့အခါမှာကိုယ့်ရဲ့အဖေကိုအဖေမမ်းမသိတော့ဘူးကိုယ့်ရဲ့အမေကိုအမေမမ်းမသိတော့ဘူးတန်ဖိုးထားရမှမသိတော့ကိုယ့်ရဲ့အကူကိုကိုယ့်ရဲ့အကူလိုချစ်ခင်လေးစားမျက်နှာတံပူးထားမှမသိတော့ဒီလိုကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကဘာမင်းကြီးကတလိဆန်စိတ်သက်နဲ့ပြဝနေတဲ့အချိန်တိုင်းဒီနေ့ကျွန်တော်ပတ်ဝန်းကျင်မှာများစွာသိရပါတချို့တစ်ခါခါစဉ်းစားတစ်ခါခါကြည့်တဲ့အခါမှာတလိဆန်ထက်တော်မှဆိုးတဲ့စိတ်မျိုးလူတွေမှာရှိတယ်ဆိုတော့တွေ့ရပါဒါကဘာလဲဆိုကျွန်တော်တို့ဒီကျွန်တော်တို့ဒီအခုအထူးသဖြင့်ကျွန်တော်တို့ဒီအမျိုးသမီးအချင်းချင်းမိထုံတာဝါဒပြုတဲ့ကိစ္စတွေမျိုးသားအချင်းချင်းမိထုံတာဝါဒပြုတဲ့ကိစ္စတွေဒီဟာကိုကြည့်တဲ့အခါမှာတလိဆန်တွေတောင်မှဒီမှုရာကိုမကျိုးလုံပါတလိဆန်ထက်ကျွန်တော်လူတွေရဲ့ခင့်မြီလာတယ်ဖွံ့ဖြိုးလာတယ်တိုးတက်လာတယ်ဆိုတာအမိတဲပြုပြီးတော့မှလူတွေရဲ့နှလုံးသားကတလိဆန်ထက်တောင်မှပျက်စီးလာတယ်ဒီယေရမိအနာဂတိကျမ်းထဲမှာလည်းပဲဒီလိုဖော်ပြပါတယ်လူရဲ့စိတ်ဟိုဘုရားသခင်ကမျိုးစိကိုဖြစ်တည်စေတယ်ဖြစ်တည်စေတဲ့အချိန်ရှိတယ်လို့ပဲဒီတလိဆန်ရဲ့မျိုးစိကိုကြည့်ရတော့အချိန်ကာလရောက်လိမ့်မည်ဒါကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ရဲ့အတ္တထဲမှာဘုရားသခင်ဘုရားသခင်စီရင်နေတဲ့အချိန်ကာလမှာကျွန်တော်တို့အကောင်းဆုံးအတ္တမှာရှင်တန်ဖို့ရလူပါတယ်ကျွန်တော်တို့နှလုံးသားထဲမှာတမာတရားဖြစ်တဲ့လူရဲ့မျိုးစိဘုရားသခင်ပေးတဲ့အာသန်နဲ့အေဝါကိုဖန်ဆင်းပေးလိုက်တဲ့ဘုရားချစ်တဲ့နှလုံးသားဒီဖရာသမားတရားကိုကျွန်တော်ပြန်လေးကျွန်တော်နှလုံးသားထဲမှာရှင်သန်စီဖို့ရန်လိုပါလေအဲတောမှာလာပြီးတော့မှတောမျိုးစီဖြစ်တဲ့မာနရဲ့ခြေဖျက်တဲ့အရာတွေကိုကျွန်တော်တို့ရှောင်ရှားဖို့ရန်လိုပါလေအဲကျွန်တော်ဤအတ္တထဲမှာဖရာစကားကခားပါလေတစ်ခါတစ်ခါဒါပေမဲ့ကျွန်တော်တို့ကြိုးစားပြီးတော့မှနားထောင်လိုက်လျှောက်တဲ့ခါမှာအဲဒီခါဒီမှုတွေအဲဒီတမာတရားအဲဒီဖြောက်မှတ်ခြင်းကကျွန်တော်ကိုအနိုင်ဆုံးကနေအမြင့်ဆုံးကိုပြန်လည်ပြီးတော့မှဆွဲထူကျွန်တော်ကိုဖေးမှသွားမှဖြစ်ပါလေ။စာတန်းရဲ့စကားကချိုတော်ညာလေးပဲကျွန်တော်အားလုံးသိတယ်။စီးချူတွေးချူတမားတွေအချူများများပါတဲ့အချူတတ်တည်ကျွန်တော်ဒီရားတွေတောက်နေတဲ့အခါမှာယောဂါကိုတူပွားစေပြီးတော့မှပျက်စီးခြင်းကိုပို့သွန်းပို့စေပါလေ
ဒါကြောင့်ကျွန်တော်ခြူတော့လက်တလုံးမှာခြူတော့ညာလေးပဲအဲ့ဒီခြူတဲ့အရာကသူ့ရဲ့နောက်ဆုံးနှိကုံးကတော့သာဝရငရေအိမ်ဖြစ်တယ်ငရေအိမ်မှာသူကနှိကုံးချုပ်မှာဖြစ်ပါတယ်ယနေ့ဘုရားရဲ့တရားစကားကတော့ကောင်းကင်နိုင်ငံလိုခေါ်တဲ့သခင်ယေရှုကျွန်တော်တို့အတွက်ပြင်ဆင်ပေးနေတဲ့အိမ်တော်မှာကျွန်တော်ကနှိကုံးချုပ်မှာဖြစ်တယ်ဆိုတော့ပေါ်ပြရင်နဲ့နှိကုံးချုပ်ပါတယ်ကျမ်းတော်တယောက်ချင်းစီကိုဘုရားသခင်ကောင်းချီးပေးပါစေအာမင်